သေသွားတော့ဘယ်သူမှလည်းအကြောင်းမကြားဘာမှလည်းအရေးမလုပ်လူတယောက်သေဆုံးတာကိုကြောက်ခဲတလဲလို့လုံနေတဲ့ စစ်တပ်ကိုစင်တစိုက်ထောက်ခံခဲ့ပြီးကိုယ့်ရဲ့သားဖြစ်သူကိုယ်တိုင်လူလားလားနဲ့စစ်မှုထမ်းဖို့ပို့ဆောင်ခဲ့တဲ့မိခင်တူဟာအခုတော့ယူကျုံမရကြည်ကွဲနေရပါတယ်။ဒါဟာသူမယုံကြည်ကိုးစားခဲ့တဲ့အဖွဲ့အစည်းကပေးလိုက်တဲ့ရက်ဆက်တဲ့တုံ့ပြန်မှုပဲဖြစ်ပါတယ်။ဘာဖြစ်သူစီတန်းမှာကြာဆုံးသွားခဲ့တာတောင်စစ်ကောင်စီဘက်ကတရားဝင်ကြောင်းကြားခြင်းမရှိသလိုသတင်းအစနာတော့မပေးပဲပြစ်ထားခံခဲ့ရတာပါသေသွားတော့ဘယ်သူမှလည်းအကြောင်းမကြားဘာမှလည်းအရေးမလုပ်လူတယောက်သေဆုံးတာကိုကြောက်ခဲတလဲလို့လုံနေတဲ့ကြောက်ခဲတော့တန်ဖိုးမရှိအောင်လုံနေတဲ့လူကြီးတွေကိုတစ်ခါတလေကြတော့တဲ့မုန်းတယ်လို့ပြောလိုက်ချင်စစ်ရှုံးနေတဲ့ကာလမှာကြာဆုံးစင်းတွေကိုဖုံးကွယ်ဖို့စ조사နေရတာကြောင့်အခုလိုမိခင်တွေဟာအလောင်းတောင်ပြန်မရအကြောင်းတောင်မကြားရတဲ့အမှောင်တုတွေထဲမှာနောင်တတွေနဲ့ကြံ့ရည်နေခဲ့ရပါတယ်။ဒါဟာစေအုပ်စုအတွက်ပြည်သူဆိုတာရောသူတို့ကိုထောက်ခံသူဆိုတာပါတန်ဖိုးမရှိဘူးလို့ပြသနေတဲ့တာတကားတစ်ခုပါပဲခင်ဗျာ။ဘာလို့မချမ်းသာနေလဲမရှားပါတဲ့မိသားစုပါဦးအသမီးလေးတွေကိုရဲ့ချင်းပဲမှာထားလို့ရတာပေါ့နော်ဒါပေမဲ့ထိုင်ဝချက်လေးတွေနဲ့သူတို့တွေသွားကြတော့မအေးရနဲ့တမချစ်သူဆိုတော့နောက်ကနေသူအတားတွေပတ်ပိုးပြီးတော့ဦးအသမီးတွေထူးချွန်တော့ဝန်တာမရတာခွင့်ယူလိုက်ရတာသေသွားတော့ဘယ်သူမှလည်းအကြောင်းမကြားဘာမှလည်းအရေးမလုပ်လူတယောက်သေဆုံးတာကိုကြောက်ခဲတလဲလို့လုံနေတဲ့ကြောက်ခဲတော့တန်ဖိုးမရှိအောင်လုံနေတဲ့လူကြီးတွေကိုတစ်ခါတလေကြတော့တဲ့မုန်းတယ်လို့ပြောလိုက်ချင်